Medio. No, yo no lo veo nada ya, ¿verdad? ¿No? Sí, es prelipo, pero no, mi madre, son tatia, ¿no? ¿Cómo bien? No, no, ¿cómo? Yo no lo veo todo ahora, ¿va? ¿Cómo lo veo todo, eh? Cái đồ trong thế mà sắp tại tại này nè, mình mới sắp tại tại này. Originally Pinko Có biết không? Yên cổ trong trường hợp đó. Thế rồi, bây giờ tôi khả năng của đi sau cùng biểu bị, bây giờ tôi xây đi sau cùng biểu bị, đam mê ấy xây đi thế, bố mà tôi lúc đi ở này nè, biểu gì mà nó tôi khả năng cô xì đấy, xây xì đấy, xây cái nóc quẹt mà. Ok, lúc đi ở cái tôi bị mấy đã khả năng phát hiện à, bắt đầu lâu mà lâu lâu ra thì nó bị mấy cái tai gì đó cũng mà rồi liệu đây là nhà đi đã bao nhiêu đi nè, rồi cái tôi bắt đầu lâu lâu mà xây bị mấy cái thì là khả năng của bị mấy bị mà xây đấy, tôi nóc quẹt mà trong ở được xì đấy, mình thấy số sao cũng tạo phố số đấy, nó à, của chúng ta có cái originality, physical appearance, and personality, and originality. Cô cho nó đi ở sông bay này nè, cho nó chết tông chết xí đấy mà nó, thà mà đi nì đó, tất chất lao về biểu phim này nè, tụi đi bay này nè, nàng ta lao bộ. So the son of living God, tất xin là phía ai ta, cháu nhé, nó được gọi là savior, cái này xin phía đấy cháu nhé. Nào cũng giả rồi, the head, u gong phía đấy cho. Khi đó cả, yếu yếu là, cô ra cho nó parking community ở planet lower, sẽ xem mưu sĩ để tụi đài đài lâu nay này, rồi hàng này, nàng ấy mà lại bió rồi, lưu mưu mà lại bió rồi, nó, bà đấy mà lại tụi bió rồi, là một nhà ấy, thì sẽ xem mưu để tụi đúng bió rồi. Tụi đều lưu đi bió rồi, nàng quen mà. Tụi à, lưu mưu bố lệ, là phải ai, tất nhiên là phải ai, ta rồi phía đấy cho nhé, tu ga ke ni shin phi de chao ye pi lo tu a ya a lung ye u kong phi de chao ni no di ha ko chuno ro u kong lo pyo de kha ma chuno ro di u kong lo tei ma pyo daw no ba so ro e tan bo lu ye sa saung di ma chuno pyo de kha ma no khrito phya ga bu lu pok ko le so ro a mya ye pyo khe no a tin no ye u kong lo no nai chok khe kana ko a tin no so le chao ni okay son of living god rồi đi mà đi phía tất nhiên phía ai ta rồi lúc chúng nó biểu khi mà chúng nó phía khi cái đó gọi là mê mê quân của chúng nó khi gì ảo nó who do the people say I am nó lưu ý anh nào bự bự lúc biểu trả này bự lúc tôi thiên trả nó biểu trả nó nó sau đó các chúng nó giải mà chúng nó cái đó của bự bự biểu trả đấy ကျွန်တော်ကျွန်တော်တို့ဒီမြန်မာပြည်မှာဆိုရင်တော့ခရီးယန်တွေကိုတခြားခရီးယန်တကအကြောင်းသိမသိတဲ့လူတွေကခရီးယန်တွေကိုနှမျိုးပဲခွဲတယ်နော်ဘယ်လိုခွဲလဲဆိုတော့ခရီးယန်တွေပြောတယ်ဟဲ့မင်းကဟိုအမေအတင်းတော်လားတအတင်းတော်လားပေါ့နော်သူတို့ပြောတယ်နော်ကက်သလစ်ကိုအမေအတင်းတော်လို့သူနားလည်တယ်ပြီးတော့ကနှစ်ချင်းတွေကိုတားအသေးဆုံးလို့သူတို့နားလဲတယ်ပေါ့နော်ဆိုတော့တခြားလူတွေကဘောခရစ်တော်ကိုဘယ်လိုမြင်တယ်လဲပေါ့နော်ဘယ်လိုထင်တယ်လဲပေါ့အဲ့တော့ကျွန်တော်ကြည့်ကြည့်အောင်နံပါတ်1 meat ဆိုတာဒဏ္ဍာရီနော်ဒဏ္ဍာရီပုံမြင်ဆန်းဆန်းတကယ်မဟုတ်ဘူးပေါ့နော
ဒါကကြတော့ငါတို့ကောင်းငေါနဲ့ကောင်းထဲမှာတော့မဖြစ်ကောင်းဖြစ်နိုင်နော်မီးမမမီးရတဲ့ဟာကြီးကိုသူအဲ့တကယ်ရှိချင်မှရှိမှာပေါ့နော်လူတယောက်ကဇက်ကောင်ထွင်ပြီးမှဝတ္ထုရေးရလားမသိနော်ဒါမျိုးတွေပေါ့ဟုတ်တယ်မလားကျွန်တော်တို့ဒီဝတ္ထုဝါဒနာပိုင်းလူတွေကကျွန်တော်တို့ဟောပြောမယ်ဆိုတော့မအေးအေးဝင်းစီစဉ်တဲ့ဇလန်းလာမသိနော်ဒါမျိုးတွေပေါ့နော်လန်ထန်းသားရဲ့ဝတ္ထုများလာမသိအဲ့တော့ဒီအပြည်လူပြောနေတာเนาะကျွန်တော်အတွင်းလူမဟုတ်เนาะအပြည်အတင်းတော့အပြည်ဖက်ဒီလူတွေကအခုကြားတော့မချမ်းဘူးကြားတော့ခရစ်တော်ဆိုဘာလဲသိလားဆိုတော့တချို့ interview တွေတွေ့တယ်เนาะ live ပေါ့เนาะခရစ်တော်သိလားဆိုတော့တချို့မသိဘူးเนาะဘာကြီးတယ်ပေါ့ခရစ်ဆိုတော့ဘိုးချောင်းဆိုင်တော်မသူတို့ပိုသိတယ်ကောเนาะလက်တွေ့ဆက်တယ်ပိုနီးကတ်တယ်ပေါ့เนาะသူတို့ဘဝနဲ့ဘိုးမနီးကတ်တယ်ဆိုတော့ဒီ Z တော့950 Z တော့ထဲက Z ကောင်တကောင်ကောင်လားမသိเนาะဟုတ်အဲ့ဒါကကြတော့မင်းမင်းတို့ငါတို့လူပါပဲเนาะဒီအကြောင်းကိုနောက်ကျရင်မင်းပြန်နောက်ဆိုဆွေးနွေးမယ်เนาะဒီအင်ကတော်ရဲ့လူဖြစ်ခြင်းမဖြစ်ခြင်းဖျားဖြစ်ခြင်းမဖြစ်ခြင်းเนาะလူပဲတာမန်ပဲလေတချို့လူကခုနကလို့ဖျားလူတော့မသိကြဘူးเนาะတာမန်ပဲဒီဘုတ်ဒီမွတ်စလင်ဆိုရင်တော့ခရစ်တော်ကိုသူတို့က prophet လို့ပဲလက်ခံတယ်ဖျားလူတော့လက်မခံသေးဘူးဒါကတော့ဒါတကယ်လာလိမ့်မယ်ဒီလိုလူပဲဖျားလို့မပြောနဲ့သူဖျားပြတာမသိလို့များရှိတယ်ဒီထဲမှာအနိစ္စဆုံးတော့ကျန်စာရဆိုရင်တော့ခင်ကတော့ကိုတဲ့သူတို့ဘယ်လိုထင်တယ်လို့မျိုးတဲ့ခါမှာကျွန်တော်တို့တကယ်လို့ဟိုလှုပ်ချင်တယ်ဆိုရင်ねမတ်ထိုခန်းကြီး16အငယ်73နဲ့79ကိုဖတ်ချင်ပါတော့ဒါမှကျွန်တော်ပြောပြသားပါနော်ဒီထဲမှာသူတို့ကဘာလို့ထင်လဲဆိုသူခက်ကလူတွေနော်သူ့လက်တွေ့မြင်တဲ့လူတွေကသူ့ဘယ်လိုထင်တယ်လဲဆိုတော့ John the Baptist ပြန်လာတယ်ပေါ့ဓမ္မမွေအီလီယာသူတို့မျောလင့်နေတယ်တကယ်တကူရှင်ကြီးပေါ့နော်ဂျေရမိုင်းယာဓမ္မမွေ prophet တပါးပါပဲသူတို့သူမျက်စိအောင်ပါနော်သူ့ကဘာလို့ထင်ကြတာပေါ့နော်လူတယောက်လိုပဲသူတို့ထင်တယ်မဟုတ်ဘူး။ဘုရားမပြောနဲ့။သူမျက်စိအောင်မှရှိတဲ့လူရောက်တော့မဟုတ်ဘူး။အခုကျွန်တော်တို့ဒီကျွန်တော်ဆရာကျုပ်စိတ်ဝင်လမ်းကိုကြည့်ကြည့်လိုက်နော်။မင်းတို့ဘယ်လိုထင်လဲပေါ့နော်။ဆိုတော့ကျွန်တော်ကြည့်မယ်ဆိုရင်တော့ that he is the man of education ပေါ့နော်။ educator ။ပညာရေးသူများတွေပညာရေးအတွက်ဖုံးပွထရလုပ်ပေးနေတဲ့တယောက်။တစ်ဖက်မှာကျတော့ social workers နော်။လူမှုရေးမှာလုပ်နေတဲ့ပုံကတူဒါကျွန်တော်တို့မစ္စည်းအောင်မှာကျွန်တော်မြင်ရလို့ပေါ့နော်တချို့လူတွေကကျူစိမလဲဘယ်လိုမြင်မလဲမသိနော်ကျူစိမလဲဟောတော့ဘာမှမဟုတ်ဘူးနော်တစ်ဖက်ကလှုပ်ရှားနေရလားမသိနော်အဲဒါမျိုးတွေမြင်တဲ့လူရှိကောင်းရှိလို့ပေါ့နော်တဲ့ originality ကကျွန်တော်အပြေအဝါတော့မသိဘူးပေါ့နော်ဒါဥပမာပြောပြရနော်ဆိုတော့ခင်ကတော့သူ့ရဲ့မစ္စည်းအောင်မှာတော့မသူတလောက်လုပ်နေတာတော့မသူ profile လို့ထင်တယ်လူတယောက်လိုပဲထင်နေရအောင်နော်โอเคနောက်တစ်ခု religious genius ဘာသာရေးမှာတစ်ဖက်ကန်ခတ်အောင်ကျွမ်းကျင်တဲ့စာတတ်ပေတဲ့ကျွန်တော်ကျမ်းစာအရပြောမှာဆို Pharisee ဘောကျန်တဲ့ဆရာကြီးအဲ့မှာဘာသာရေးတလောက်ပြောနိုင်တယ်ဆွေးနွေးနေတယ်12နှစ်သားကလေးတပိမှန်တော့မှဆွေးနွေးနေပြီဆိုဒီလူကတော့ဘာသာရေးတစ်ဖက်ကန်ခတ်တယ်လို့ပေါ့နော်ဟိုကလေလိုင်းပေါ်မှာမြင်မှုကြတာမသိနော်ဒီကျွန်တော်အရင်အော်ရတဲ့ဟိန္ဒူတဟိန္ဒူတယောက်နဲ့မွတ်စလင်တယောက်ရှိတယ်မွတ်စလင်တယောက်ကဇကရီးယာဆိုတော့ပါဆိုတော့မြင်နော်ချမ်းသာတွေကိုအလွတ်ကိုပြောတာသိလားသူဟောပြောပေါ်နေမှာလေသူဟောပြောပေါ်နေမှာနော်ကျမ်းစာနဲ့အလွတ်ကိုပြောတယ်ပြီးတော့ကဟိုသူရဲ့ကုရမအကြောင်းအလွတ်တောင်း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 
တကယ်ကို genius ပေါ့နော်တကယ်ကိုကျွန်တော်ငယ်နေမှာဆိုဘုရားကိုကောင်းကြီးပေးတဲ့ပုံကိုယ်လေးပေါ့နော်တစ်ဖက်ကပြောလို့ဆိုဉာဏ်ရည်မှာမဉာဏ်မှာပေါ့နော်ဘာသာရေးတစ်ဖက်ကခန့်အောင်ကျွမ်းကျင်ရတယ်ပေါ့နော်ကျွန်တော်တို့တစ်ဖက်မှာကြည့်မယ်ဆိုရင်တော့ဒီကျွန်တော်ဗုဒ္ဓဘာသာမှာဟောရှိပါတယ်ဘယ်လိုခေါ်လဲမသိသေးတယ်လို့တစ်ချက်တော့ပြောပြပါဦးကောင်းကြီးတွေလေတစ်နှစ်တစ်ခါဒီအာကုံဆောင်တဲ့ဟာလေသူတို့ရဲ့ကျမ်းစာပိဋကတ်သုံးပုံကိုလေစဆုံးကိုသူတို့ရွတ်တာလေအဲ့လိုမျိုးရွတ်နိုင်တဲ့ဘုန်းကြီးတွေဆိုပွဲရကြတာလေဘာသာရေးမှာနှက်ဆက်တဲ့တစ်ဖက်ကနေအောင်သူတို့ join ရှင်တယ်ဆိုတော့ဘာလေးရှိတယ်ပေါ့နော်သူတို့ခင်ခတော်ကဘာသာရေးနဲ့ပတ်သက်တဲ့တကယ်ဆရာကြီးပေါ့ကွာဂူရူကြီးပေါ့ဘာသာရေးဂူရူကြီးပေါ့နောက်တစ်ခု philosophy philosophical genius ဒီကအတွေးခေါ်သမားပေါ့နော်တစ်ဖက်ကကြည့်မယ်ဆိုသူအယူလို့တော့ထင်တဲ့အထိကိုသူကသူ့ရဲ့အလောက်ကန်တွေကအတွေးခေါ်တွေကသူ့ရဲ့အတွေးခေါ်ကိုအကောင့်ထဲပေါ်တာတွေကပဝင်ကျင် sorry ပဝင်ကျင်နဲ့မဟဆက်ဘူးနော်အနေပဝင်ကျင်နဲ့အဝင်ခွင့်ရသိမဖြစ်ဘူးနော်နည်းနည်းချော်နေတယ်နည်းနည်းလွတ်နေတယ်ဆိုပုံမှန်ကျွန်တော်တို့တွန်းတီးတဲ့ဘောင်ကနေနည်းချော်တဲ့လူတွေကတွေးခေါ်နေတဲ့ပုံကိုယ်တွေပဲလေနော်ကောင်းတာမကောင်းတာနောက်တကန်တာသူကောင်းတာတွေးကောင်းတာဖြစ်လာမှာပေါ့နော်တွေးကောင်းအဒီကဖလိုဆိုဖီပေါ့ဒီကဂူရူကြီးနောက်တစ်ခု political genius သူနိုင်ငံရေးသမားကြီးပဲနော်နိုင်ငံရေးဂူရူကြီးပဲနိုင်ငံရေးမှာသူတော်တော်လေးကိုပြောဝင်ပြောနိုင်တယ်ပေါ့နော်နောက်တစ်ခု social လူမှုရေးခုနကဒီလူမှုရေးပတ်သက်တဲ့ divorce ကြောင်းနေပြောတယ်ပြီးတော့အချင်းတီထားတဲ့ပတ်သက်တဲ့အကြောင်းနေပြောတယ်နောက်တစ်ခုအကီတေတာ revolutionist လို့ခေါ်လို့ရတယ်နော်တကယ်ဒေါ်လာဟိန်းသမားကြီးပေါ့ nationalism list သူအဲ့ဒီခေတ်ကတည်းကမကောင်းတဲ့အပြုအမူတွေကိုသူကဒေါ်လာဟိန်းပုဂ္ဂိုလ်ပေါ့နော်စံကျင်တဲ့ပုဂ္ဂိုလ်အဲ့ဒီမှာနှစ်ခုရရှိရတယ်နော်သူဘာသာရေးအမြင်နဲ့လဲဖြစ်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်ဘဂျူးတွေကသူတို့ဖြစ်ဖာစီတွေကအာဘလတ်စဖီမီလို့ဘလတ်စဖီမလို့ခေါ်ကြနော်ဘုရားကိုစံကျင်တဲ့ပုဂ္ဂိုလ်ဘုရားကိုမထီမဲ့မပြုတဲ့ပုဂ္ဂိုလ်လို့တော့မှသူတို့အလောက်ထီတောင်မှသုံးသက်ပြီးမှသူတတ်ဖို့အဲ့ဒါကြောင့်ပဲသူတို့တိတ်ခဲတာပေါ့နော်နောက်တစ်ခုကျတော့ liberator လွတ်မြောက်စေတဲ့ပုဂ္ဂိုလ်ပေါ့နော်ဝါဒတစ်ခုကိုစုပ်ကံပြီးမှအဲ့ဒီမကောင်းတဲ့ပဝန်းကျင်တစ်ခုလုံးကိုလွတ်မြောက်အောင်သူဝါဒတစ်ခုကိုစုပ်ကံပြီးမှလှုပ်ရှားတဲ့ပုဂ္ဂိုလ်ပေါ့နော်အဲ့လိုပဲခေါင်းစဉ်တွေအများကြီးရှိနေသေးတယ်ပေါ့နော်โอเคဒီမှာကျွန်တော်တယောက်တည်းမဟုတ်ပဲနဲ့လေနော်ဒီမှာလူတွေကခင်ခတ်တော်ကိုဘယ်လိုမြင်လဲဘယ်လိုမြင်မဲ့ထင်တယ်လဲကျွန်တော်တယောက်တခွင်းပြောကြည့်အောင်နော်ဆရာဖိလစ်လုံဆောင်
တစ်ချက်တော့ပြောပါအောင်နော်ခုနကျွန်တော်ပြောသလိုတိုင်ဝမ်မှာဆိုရင်အင်္ဂလိပ်ဘယ်လိုမြင်တယ်လဲဆိုတဲ့ဟာကိုအာဆရာအနေနဲ့ဆရာရဲ့အတိုင်ဝမ်မှာကြားပူတာတွေဆိုရင်ဆရာတို့တွေးပွဲလူတွေကအင်္ဂလိပ်ကိုသူတို့ဘယ်လိုပြောတာကြားပူတယ်လဲဘယ်လိုမြင်မထင်လဲတခင်ခရစ်တော်တချို့လူတွေကြားတဲ့တခင်ခရစ်တော်ကဒုက္ခရှိရခံတယ်ပေါ့ဒါပေမဲ့တခင်ခရစ်တော်ကတဲ့ဖျားဖြစ်တဲ့အတွက်ကြောင့်မို့တဲ့ဒီဒုက္ခရှိရခံတဲ့ဟာကအကုန်လုံးဘာမှမဟုတ်ဘူးပေါ့အဲနာကျင်မှုဘာတွေမရှိဘူးအဲလိုမျိုးမြင်ကြတဲ့သူတွေလည်းရှိတယ်ပေါ့ကျွန်တော်ခရိယာတိုင်းဝိုင်းတွေမဟုတ်တဲ့တိုင်းဝိုင်းอ๋อพยายามผิดโลตุนาจินาเนี่ยบ่มาหูบ่เนาะอะโลโอ้ก็ไม่ถูกปุ๊อะโลมีจ่าได้ดูๆได้ชื่อตาบ่อืมโอเคอะล่ะก็ไอ้ผีเรื่องหลัวก็ตลอดนี้ก็หัวไม่รู้มะเนี่ยบาตายีตุบาตายีเพียงเพียงมั้ยคริยบาตายีเพียงเพียงมั้ยตลอดนี้ก็อ่าอ้ายตีท่าได้ปုံเลยพอเลยเนาะโอ้แล้วตัวพยายามผิดเลยสรุปตัวตู้สกาวกูไนกะพยายามผิดแล้วกูตัวဝင်ไขไปได้เลยเนาะตีไปได้เลยเนาะဒီအဖြစ်ကိုနိုင်ကอืมโอเคကောင်းပြီညီလေးစောက်လို့မှုစောက်လို့မှုအတိုင်းအဝိုင်းမှာခင်ခတ်တော်ကိုဘလူမြင်ကြတယ်လဲဘလူပြောတာကြားဘူးတယ်လဲဗောနော Okay, cool. အခုကျွန်တော်တို့ crypto ဆိုတာကတော့ဒီကျွန်တော်တို့ဒီယုံကြည်သူသားသမီးများအတိုင်းဝိုင်းမှာဆိုလို့ရှိရင်တော့ attention ပေါ့နော် attention ကျွန်တော်တို့အဖြစ်ကိုဒီကနေ့ရွေးနုတ်ပေးတဲ့ condition ဖြစ်တယ်အခုဒီလိုမျိုးသားမငြိမ်မသက်ကာလမှာဆိုပို့ပြီးတော့ကျွန်တော်မျောလင့်နေပေါ့နော်ကျွန်တော်တို့လာပြီးတော့တစ်ခုခုတော့ getting ပေးမယ်ဒီ savior အနေနဲ့တော့ကျွန်တော်မြင်ကြပါတယ်လို့တခြားဟိုဘာသာပါဒီဘာသာခရီးမဟုတ်တဲ့လူတွေထဲကပြောတာရချဘူးလားဟုတ်ကဲ့ကိုလိုခရီးရမဟုတ်တဲ့သူတွေအတွက်ကကြတော့ဒါသူတို့ဟိုပေါ့နော်ကျွန်တော်တို့ဒီခရီးရတွေအတွက်ဖျားလို့ပဲသူတို့ကမြင်တာပေါ့နော်အဲ့ဟလိုုမျိုးတစားကတော့ယ်သူတို့ဖျားတော့မဟုတ်ဘူးပေါ့နော်ခရီးရရဲ့ဖျားဖြစ်တဲ့ဆိုပြီးတော့အဲ့လိုမြင်ကြတဲ့ပိုင်းတော့ရှိတယ်โอเค thank you ကောင်းပြီအညီလေးဘေးနားညီလေးရောဆောထွတ်ထွတ်တော့ညီလေးဆောက်ကလုံးဘေးနားညီလေးရောရှိသေးလားရှိတယ်ဟုတ်ကဲ့ဆရာအေးပြောကြည့်ပါဦးညီလေးကျွန်တကြုော်ံတဘို့ူးလားတေးခရစ်တော်ဘယ်လိုမြင်လဲဆိုတော့ကျွန်တော်တို့ကက်တင်ရှီယူခရစ်တော်လို့ကျွန်တော်အားမြင်ထားတယ်ဆရာဟုတ်ဟုတ်ကောင်းပြီဆမအနာလောင်နမ်ဟုတ်ကဲ့ပါလားဟိုတတိတော်မကဟိုကြားဖူးတာပေါ့နော်ကြားဖူးတယ်ဆိုတာကဒီခရီးရမဟုတ်တဲ့သူတွေကဒီအဓိကတရုတ်တွေပေါ့နော်သူတို့ကအာဖိယားစမဲတော့တိတ်တော့မခေါ်ပေးဘူးနော်သူတို့ကယေရှုယေရှုပေါ့နော်သူတို့ကယေရှုလူမျိုးတွေယေရှုရဲ့အတိုင်းအဝိုင်းတွေပေါ့အဲခရစ်တော်ကိုသူတို့ကအဲ့လိုမျိုးနေကြတယ်ဆိုတော့ဘုရားလိုလည်းဖြစ်နိုင်တယ်တပည့်မဟုတ်ရင်ဆိုတော့လူတစ်ယောက်တူဦးပေါ့နော်အာခုနကျွန်တော်တို့ဒီအပေါ်မှာပြောတဲ့ philosophy က genius လည်းဖြစ်နိုင်တယ် religious လည်းလူတူဦးတစ်ယောက်လူဖွဲ့စည်းကိုဦးစီးဆောင်တဲ့လူတစ်ယောက်အနေနဲ့ဖြစ်လည်းဖြစ်နိုင်တယ်နော်ဟုတ်တယ်ယေရှုဟုအတ်ဖတွယ်ဲ့ပေါ့နော်ယေရှုအဖွဲ့ဟုတ်နတာယ်မည်တော့တည်တယ်ဒါပေမဲ့သူ့ရဲ့ဂုဏ်သိက္ခာဂုဏ်ဒီမတည်ဘူးဂုပဏ်ေပါုဒ်တွေကိုသူတို့ပြီးမှတည်ပြီးမှမတည်ဘူးနော်ဘယ်ရှင်ဒီ okay ကောင်းပြီစမနိနုယင်ဘုရားဘုန်းဘုန်းဘာဘနောအထူးသဖြင့်ဗုဒ္ဓဘာသာတွေကြတော့သူတို့ဖះကကိုယ်တိုင်ကျင့်မှရမယ်ပေါ့ကျမတို့အဲဘာလဲမကယ်တင်နိုင်ဘူးပေါ့အရင်တို့ဖះကမကယ်တင်ပေးနိုင်ဘူးပေါ့ပြီးတော့အရင်တို့ဖះကအစိမ့်တည်ပေါ့အဲအဲ့လိုမျိုးလဲပြောကြတာဘုန်းဘုန်းရေပြီးတော့ဟိုတရုတ်တွေကြတော့ဖះလိုမတတ်မှတ်ဘူးတဲ့ဘူချုံအောင်ဆန်းအစင့်လောက်ပဲတဲ့အရင်တို့ဖះကအဲအဲ့လိုလဲပြောတာသုံးဆစိုရနမှာနော်ဟုတ်ကဲ့ကဟုတ်ကတဲ့ော့အဲ့ဒီဘူချုံဆန်းတို့ဥမာပြီးတဲ့ခါမှာကောင်းတာတကူကသူခရစ်တော်ဒုက္ခတုံးကအဲ့ဒီအဖွဲ့စည်းကိုလွတ်မြောက်အောင်လဲလဲရအောင်လုပ်ပေးတဲ့နိုင်ငံကြီးတမားကြီးနော်တစ်ဖက်ကကြတော့ပြီးတော့တစ်ဖက်မှာကြတော့သူတို့မြင်လာနော်ကြည့်မှာသူတို့ဖះဆိုတာဟိုဖះကိုသူတို့ဖះကိုနိုင်ငံပြောတာကိုချင်းမှကိုရမယ်ပေါ့နော်ဆိုတော့ကသူနင်တို့ဘယ်လိုကေတင်နိုင်လဲသူတော်မကေတင်နိုင်တာနော်သူတော်မလဲကြောက်ခနဲ့မှာစိမ့်တည်တာကြီးနော်သူတို့တော့မကေတင်နိုင်နင်တို့ကေတင်ဖို့ဆိုတော့ဝေးပေါ့ဆိုတော့ဒါက
သူတို့ရဲ့ logical approach ပေါ့နော်သူတို့ရဲ့လူအမြင်နဲ့ရှင်းကပ်ပြီးမှတွေးတော့သုံးသပ်တဲ့အရာတခုပေါ့နော်โอเค Okay, thank you. โอเคสิบรอเธอร์พอลก็ดิฉันแล้วฮัลโหลกูรอชาฮับลโุหลนากูวารลอีเนาะประชาลูกเรียนเยอะแล้วมาจาหูไอ้โหเดียวပြောသလိုပဲจาခရင်တွေရဲ့ဖျားလို့ပဲပြောကြတာပေါ့နော်ชาบัตตาปะเนี่ยอ่ะသူတို့ဖျားမဟုတ်ဘူးအဲ့လောက်ပဲจาဘူးတယ်ชาပါတယ်တခြားတွေတော့မจาမိဘူးပေါ့ခရီးနေပြန်နော်โอเค thank you thank you ဆိုတော့ဒီမှာကျွန်တော်တို့ကเนาะဒီကျွန်တော်တယောက်တည်းဂျုံပူတာမဟုတ်တာခုကျွန်တော်တို့အများကြီးပဲเนาะဆရာလည်းပြောချင်တာရှိတယ်မသိဆရာကျိုးဆက်ကြာပူတာလေးဒီတော့လူရဘတ်တို့ပြောတာရှိတယ်မသိတော်လို့ပြောရင်တော့ကျွန်တော်ကြားဖူးတာကတော့မမရလေးရတော့အော်ခေတော်လည်းကနေမှဖြစ်ရည်တက်တည်ခံတဲ့လူမဟုတ်လားအဲ့ဒါမျိုးပြောတာတော့ကြားဖူးတယ်အနောက်တစ်ခါနောက်တစ်ယောက်ကျတော့အော်မင်းတို့ဖျက်ကတည်ပြီးတော့ပြန်ရှင်တယ်နော်အဲ့လိုမျိုးခုတော့ကြားဖူးတာနော်ရှင်းပြန်နော်โอเคก็มีดีมาเนาะကျွန်တော်တို့အများကြီးသူတို့ရဲ့အမြင်လူတွေရဲ့အမြင်ပေါ့เนาะခရစ်တော်ဘုံအမြင်နဲ့အမြင်တွေနားလည်တဲ့အရာတွေကျွန်တော်အများကြီးတွေ့ရတယ်ဒီမှာဆိုရင်တော့မမြင်ဘူးတဲ့လူတွေမကြားဘူးတဲ့လူတွေအများကြီးရှိတယ်ကြားဘူးတဲ့လူထဲမှာတော့မှခုနလိုပေါ့เนาะစင်တယ်ပြောတဲ့ကောင်ပြောသူကတော့မကယ်တင်တဲ့ကောင်ပြောတာပြောတဲ့ကောင်ပြောပြီးတော့သူကတော့ဘူချိုးဆင်းတော့ပဲရှိတယ်သူကတော့သွားခုခွေနေတယ်ပြောတဲ့ကောင်ပြောလူမှုရေးဦးဆောင်တဲ့လူပဲเนาะဆိုတော့ဒါတွေကသူလူတွေရဲ့ဖျားပုံအမြင်နဲ့အမြင်ခုနကျွန်တော်ကျမ်းစာမှာပြောပြပြီဒုက္ခဒုက္ခရောတောင်မှလူတယောက်လိုပဲမြင်တယ်နော်လူတယောက်ထဲမှာနည်းနည်းအဆင်းရှိတယ်ပရိုဖက်တပါပါလို့ဘုနော်တချို့ကအဲ့လိုဘုရားလိုတော့မမြင်ကြဘူးနော်ကောင်းပြီဆိုတော့က Who do you say that I am လူကြီးပြောတာမဟုတ်တော့မင်းကဘာပြောလဲမင်းဘယ်လိုမြင်လဲခက်တော့အဲ့ဒါကိုသူတံပီ true မေးတာဖြစ်တယ်တံပေးတော့ဘာဖြစ်တယ်လဲ။ခုနကျန်းစာထဲမှာပါတယ်နော်ဘုရားသားတော်။ဘာရဲ့အသားတော်ဲအသက်ရှင်တော် You မူ are သားတော်မာသေနော်ဒါသူကဘာပြောလဲဆိုတော့ You are the Christ, the Son of the Living God. You are the Son. Okay. အဲ့တော့ဒီမှာကျွန်တော်တို့နောက်ဆက်သွားမယ်အဲ့ဒါမှလည်းကျွန်တော်အစားအဝဝင်ချင်းမှာကျွန်တော်ဒီမှာပြောတဲ့တက္ကစကားနှစ်ခုရှိရနော်ခရစ်တော်ရဲ့ဘောကိုချင်းကတဲ့ခါမှာအနီးထဲမှာပေါ့နော်ဒီမှာရေးထားဖို့ above and below ဆိုတာရှိရနော် above and below ကျွန်တော်ပြောခဲ့ပြီနော်ဆိုတော့ above and below ထဲမှာသူကျွန်တော်တို့ကခရစ်တော်ကိုအခုကျွန်တော်ပြောတဲ့လူတယောက်လို့ကျွန်တော်လေ့လာခဲ့သူရဲ့အပေါ်ပြန်ထင်ရှားတဲ့လက္ခဏာတွေကျွန်တော်လေ့လာတယ်ပြီးတော့သူစက်ပြီးစရာကျွန်တော်လေ့လာတယ်ပြီးတော့သူ့ရဲ့ဘင်ဂိုဖြစ်တည်မှုအဲ့ဒါကိုကျွန်တော်လေ့လာတယ်အကျဉ်းချက်လေးရှိပြီလားနော်โอเคအဲ့ဒီထဲမှာမာသူသူကိုနှိုက်ကသူမျက်စိအောင်မှာမိခွန်းဒီမိခွန်းကိုမေးတဲ့ခါမှာလူတွေရဲ့အဖြေကိုလည်းသူကြားတယ်ပြီးတော့ကသူနဲ့အနီးစပ်နေတဲ့သူတပည့်တွေရှိတယ်ကျွန်တော်ပြောတာမပြောနိုင်ဘူးဒါပေမဲ့တံပေးထူးကနော်အတင်းတော်ကြောင့်တင်တဲ့ခါမှာတံပေးထူးကြောင့်ကျွန်တော်ပြောခဲ့တယ်တံပေးထူးကတော့ခေါင်းဆောင်လည်းဖြစ်တယ်လို့ spoke person လည်းဖြစ်တယ်နော်ပြောရေးဆိုခွင့်ရှိတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်သူကထထပြောရတာပေါ့နော်ဆိုတော့မင်းက Christ ဖြစ်တယ်ဆို Christ အကြောင်းကိုကျွန်တော်သိခဲ့ပြီနော် anointed person ကိုရောကတထူးတချာစီလူချင်းခံရတဲ့ပုဂ္ဂိုလ်ဖြစ်တယ်နောက်တစ်ခုကျတော့ the son of the living god အသက်ရှင်တဲ့ဘုရားရဲ့သားတော်ဖြစ်တယ်ဆိုတာကိုသူပြောတယ်ဆိုတော့ဒီမှာ temple true ရဲ့ချင်းကပ်ပုံချင်းကပ်နေရသူကခင်ခတ်တော်ကိုလူတယောက်လိုမချင်းကပ်တော့လူတယောက်လိုမမြင်တော့သူဘယ်လိုနားလည်လာပြီဆိုတော့ဒါအထက်ကအလာရဲ့ဟာနော် Christological approach from above ဖြစ်တာပဲနော်တ
အထက်ကလာတဲ့အရာဖြစ်တယ်ခုနဗုဒ္ဓဘုရားလိုအောက်ကနေချင့်ပြီးမှဖြစ်သွားတဲ့လူမဟုတ်တော့ဘူးနင်နော်ဆိုတော့အာဒီမှာမဖြေနဲ့ပေါ့နော်ကျွန်တော်ထပ်မိမယ်တကယ်လို့ယူနီယာမှာအခုခီးကတော့လက်ညှိုးထိုးပြီးမှအခုဒီမှာရှိတဲ့တယောက်ချင်းစီကိုအဲ့လိုမေးခဲ့တယ်ရှိတော့အဲ့မင်းငါ့ဘယ်လိုထင်လဲလို့မေးခဲ့တယ်ရှိတော့ဘယ်လိုဖြစ်မလဲနော်ဘယ်လိုမြင်လဲပေါ့နော်ဥမာအခုကျွန်တော်တို့ဆရာကျောင်းဆက်ဝင်လာဦးကကျွန်တော်တို့အားလုံးမေးမယ်ဆရာကျွန်တော်ခုလူလုံနေတယ်ပေါ့နော်ပညာရေးလုံနေတယ်ဒါသူလောပြချိုက်ပြဆက်မလို့ခုကျွန်တော်ဘယ်လိုမြင်လဲဒါကျွန်တော်တို့ကျွန်တော်မြင်တဲ့မြင်ရမတူလောက်ဘူးပေါ့နော်ဆိုခင်ဗျားတို့ကကျွန်တော်ဘဝမှာဘယ်လိုမြင်တယ်လဲအေးချင်တော့ဒါဘဝနဲ့ရှင်မဖြစ်ရမယ့်ဖြစ်တယ်တခါတခါကြတော့စဉ်းစားမိလားမသိဘူးเนาะကျွန်တော်ခုတော့တော်တော်လေးအဲဘယ်လိုပြောမလဲဟိုစဉ်းစားနေစဉ်းစားမိเนาะအဲဘယ်လဲခုတချင်းလေဒါဒီလူရဲ့တချင်းပါလဲလူသုံးလားပါလဲလူသုံးဆိုတာရှိနေမလားလူမသုံးနေဟာလေခါခါကြတော့ကျွန်တော်တို့ဖျားကိုလေကျွန်တော်တို့လူသုံးလို့မြင်တယ်เนาะဖျားလို့တော့ကျွန်တော်တို့တိထားတဲ့အဆင့်ဒါပေမဲ့ကျွန်တော်တကယ်ခံယူတဲ့ဘဝမှာဆိုရင်ကျွန်တော်ဘဝမှာဖျားကိုချက်ခါကျတော့လူသုံးမယ်เนาะကျွန်တော်ပြီးခဲ့တဲ့ခေါက်လာကျွန်တော်ပြောရင်เนาะကျွန်တော်စမ်းပွဲရှိဆိုရင်เนาะလူဝိနာတွေလုလိုက်ရတာเนาะစုတွေတောင်းလိုက်ရတာမလေးစီတင်မြတ်လူဝိနာရေเนาะဆိုတော့လူသုံးဖျားကိုချက်ခါကျလူသုံးလို့ကျွန်တော်ခံယူတယ်ပေါ့မြင်တယ်ပေါ့ခါကျကျွန်တော်ရဲ့ဖျားနေ့စဉ်နေ့တိုင်းကျွန်တော်ကိုယ်ဝယ်တဲ့ဖျားဒါမှမဟုတ်နေ့စဉ်နေ့ကျွန်တော်ကောင်းကြီးပေးတဲ့ဖျားကျွန်တော်ဖန်ဆင်းတဲ့ဖျားကျွန်တော်ကယ်တင်ရှင်အဲ့လောက်တိကျမသွားနိုင်ဘူးကျွန်တော်လူမှုရေးဖြည့်ရှင်းဖို့အတွက်ကျွန်တော်ဖျားကိုသုံးတာကျွန်တော်မိသားစုဆင်ပြေဖို့အတွက် MLA နော်ထီထိုးထားတာပေါ့ဖို့အတွက် MLA ခါခါကျတော့ဟိုဆိုင်းဆရာအောင်သိပြောတယ်လို့လေတော်တော်လေးစဉ်းစားရအောင်နော်သူဘာပြောလဲဆိုတော့မင်းတို့ကတဲ့ဖျောင်းနိုင်တတိုင်နဲ့အမွှေးတို့တထုံနဲ့ဖျားရှိသွားပြီးဆူတောင်းလိုက်နဲ့တိုက်နဲ့ကားနဲ့မင်းတို့ဖျောင်းမှာအာမနာဘူးလေနော်ဖျောင်းမှာအာမနာဘူးနည်းနည်းဖအာနာကြပါဦးလေဖျောင်းနဲ့တတိုင်နဲ့ပြီးတော့အမွှေးတို့တထုံလေးနဲ့မင်းကတောင်းလိုက်နဲ့တိုက်နဲ့ကားနဲ့အမလေးရာထူးကြီးကြီးနဲ့ပြောချင်တာနော်ကျွန်တော်လူမှုရုပ်ဖြည့်ရှင်းဖို့အတွက်ဖျားကိုကျွန်တော်ကခုနအားကိုးတာတော့ဟုတ်တယ်လေဒါပေမဲ့ကျွန်တော်တို့ဘဝမှာတကယ်တကယ်ခံယူတာခုနအားကိုးတဲ့အဆင့်ဆိုတာတဲ့နော်အားကိုးတာလူမှုရေးအတွက်အားကိုးတာကြည့်ကြကျွန်တော်ကျေးဇူးရှင်ကျွန်တော်ဖန်ဆင်းရှင်ကျွန်တော်ဖျားတဲ့အဲ့လိုမျိုးဒီကိကအဲ့လောက်ထိကိုသွားတာတော်တော်နည်းတယ်ပေါ့နော်ဒါကတော့တရားနာတရားတူချင်မှတူမယ်ဒါပေမဲ့ကျွန်တော်ရဲ့ရည်ရွယ်အမြင်ကိုပြောပြတာဖြစ်တယ်ဆိုတော့ကျွန်တော်ခရစ်တော်ကိုတန်ပေသူပြောသူလိုပြောနိုင်ဖို့တော်တော်ခက်တယ်နော်ခက်တယ်ခက်တယ်ဘဝမှာရောဒီတန်ပြဒီစကလုံးရွတ်နေရတယ်ဒါပေမဲ့တကယ်တကယ်ဘဝမှာဒီစကလုံးတွေကိုအသက်သွင်းဖို့ဆိုတာဒေါက်တာမလွယ်တဲ့ကိစ္စဖြစ်တယ်โอเคဒီအောက်မှာကျွန်တော်တို့ကတစ်ခုသွားကြည့်အောင်နော်ခုနကတည်းကရှင်ခုနကပြောကြနော်ခရီးယန်ရဲ့ပြုံးစုပြောထားတယ်နော်ကတည်းကရှင်မဆိုင်နေစီဒီဟာရတွေ့တမန်အရာဆိုရင်အခုနကျူးရီကို၌ကဖြေတာမှာဖြစ်တယ်ဆိုတော့ကတည်းရှင်နော်မဆိုင်ရကတည်းရှင်သူတို့ဘဝမှာလူမှုရေးเนาะတော်ဝင်နိုင်ငံရေးဖြစ်ဖြစ်သူတို့ဘဝမှာဓမ္မဟောကြားတစ်ခုလုံးမှာသူတို့မှာအကြီးပီကလွတ်မြောက်ဖို့နိုင်ငံရေးလွတ်မြောက်ဖို့တစ်ဖက်မှာအစာရေးစာလွတ်မြောက်ဖို့သူတို့ရဲ့ဘဝလုံခြုံဖို့မှာလည်းအများကြီးပဲเนาะအဲ့မှာသူတို့ကတင်ပေးခဲ့တဲ့ဘုရားဟိုလူတွေအများကြီးပဲเนาะဒေးဗစ်ဘုရင်ရှိမယ်မိုးဆေရှိမယ်မလီเนาะအာဗရာဟံရှိမယ်အများကြီးပဲ prophet တွေเนาะဆိုတော့အဲ့ဒီလို theme မှာနာမည်အကြီးဆုံးတော့ prophet ကြီးပါเนาะအေလီယာလို့မြင်ကြတယ်เนาะအေလီယာเนาะတကယ်ကိုတကူရှင်ကြွလာမယ်ဘာဖြစ်လဲ तू ကမတီးပဲနဲ့အရှင်းလက်တိန်စီးပြီးမှတက်သွားတာလေကျန်လာမယ်လေနော်သူတို့ရဲ့မျှော်လင့်ချက်ကဆိုတော့အခုကျွန်တော်တို့မြန်မာပြည်ရဲ့ context နဲ့ကျွန်တော်သုံးသပ်ကြည့်မယ်ဆိုရင်နော်ခုနပြောသလိုပေါ့နော်ရေဒီယိုဆိုကလုံးပြောသလိုကျွန်တော်တို့ဒီလိုလိုအပ်နေတဲ့ခါမှာပေါ့နော်ကျွန်တော်တို့တန်းတားတယ်ကိနေရှင်ယူအဲ့တော့သူတို့တန်းတားတဲ့ခါမှာသူတို့က
သူတို့ရဲ့လူမှုရေးဒါကျွန်တော်တို့သူတို့ context ကိုပြောနေနော်သူတို့လူမှုရေးနိုင်ငံရေးလွတ်မြောက်မှုအတွက်ကင်တင်ပေးမဲ့ဒီလူတွေတဲကအစွမ်းရှိတဲ့ပုဂ္ဂိုလ်ဘယင်ဖြစ်မလားဓမ္မမဟုတ်ရင် priest ယဟန်ဖြစ်မလားဓမ္မမဟုတ်ရင် prophet ဖြစ်မလားကျွန်တော်မြန်မာပြည်မှာမျောလင့်နေတာတော့တခါအခုချိန်မှာကျွန်တော်တို့ပြည်သူတွေကမတက်နိုင်ဘူးလေနော်ကိုယ့်အကူတော့လှုပ်ရှားတယ်ဒါပေမဲ့ဘာမျောလင့်တယ်လဲအာပြည်ပနိုင်ငံကြီးတဲ့နိုင်ငံကဝင်မှတ်ဒါ intervention လို့ခေါ်တာမနော်ကြားဝင်မှတ်ရတော့မယ်အမေရိကန်လာပါလားနော်ရုရှားလာပါဘာညာပေါ့လေနော်ဒါတော့ဥပမာပြောတော့မိုးစေကြွာလာပြန်နော်ကျွန်တော်ဗန်တီးဆိုတော့ तू ခင်ခတ်တော်ရဲ့ तू တို့လိုမြင်ရချင်းချောင်းတယ် तू ရဲ့လှုပ်ရှားပုံ तू ရဲ့လုပ်ငန်းအဆင့်စတင်တာပေါ့အဲ့ဒီလူမှုရေး base ဖြစ်တယ်နော်လူချူးလူမျိုးကိုဝင်နေတယ်ချူး culture နဲ့သူစကားပြောတယ်ပြီးတော့အဲ့ဒီနိုင်ငံရေးအကြောင်းတွေသူပြောတယ်နော်ဆိုတော့ပြီးတော့က तू interior ကို तू ပြင်တဲ့ခါမှာအရှိမရှိတဲ့သူတို့ရဲ့အတွေ့အခေါ်ယူဆတွေကို तू ကတချို့ကလည်းပြောင်းပြန်နေဖြစ်နော်ရန်သူကိုချေရမယ်လို့ဟိုမိုးစေကတော့ပါတစ်ဖက်ရရင်နောက်တစ်ဖက်ကိုပြန်ကြိုက်ပါဘောနော်သွားစားသွားမျိုးလုံးစားမျိုးလုံးသွားမဟုတ်ဘူးနောက်တစ်ခါကပေးရမယ်ဟာဒီကောင်ရဲ့ဘာလဲယူကြောင်ကြောင်နေနော်ဘာဖြစ်ဖြစ်သူတို့ရဲ့မျိုးလင်းတာကဒီသူတို့ရဲ့လက်တလောခက်ခဲမှုကနေကယ်တင်ပေးမယ်တရားလို့သူတို့ကမြင်တယ်ဘောနော်တစ်ခါမှကျတော့ temperature ရဲ့အဖြေကိုပြန်သွားမယ် temperature ကတော့အဲ့ဒါကိုကြိုလင်ပြီးမှအများကြီးသူပြောနိုင်ခဲ့တယ်နောက်တစ်ခု resurrection โอเคဆိုတော့ကတူအခုနောက်သူမေးတော့သူအသက်ရှင်သွားပါတော့သူတည်သွားပြီတည်ပြီးတဲ့နောက်ပိုင်းမှာသူမတည်ခင်ရတယ်နော်သူဒါတော့ကအမေဖြစ်တယ်နင်ပြောတာဘယင်ဆိုဟုတ်တယ်နင်ပြောလိုက်တယ်ဟုတ်တယ်လို့ပြောဖြေထားနော်ဖျက်ခင်သူဖြစ်သူဘယင်ဖြစ်တဲ့အကြောင်းဖျားဖြစ်တဲ့အကြောင်းသူကသူဝန်ခံတဲ့အရာရှိတယ်โอเคရှင်မထမ်းရတယ်မတရားတရားကျွန်တော်တို့ရဲ့အသက်ပဲနော်တန်ပေါ်လို့အများတိုင်းပြောတယ်နော်ကျွန်တော်တို့ပြောပြောနေတဲ့ခင်ခက်တော်ကမရှင်ပြန်ဘူးဆိုရင်ကျွန်တော်တို့ဟောတဲ့တရားတွေအလကားတွေတူပဲနော်ဆိုတော့ဒီတစ်ခုကဒီ Pascal Mystery လို့ခေါ်တယ်နော်သူရဲ့ဒုက္ခခံခြင်းတည်ခြင်းရှင်ရထမြောက်ခြင်းဒါကကျွန်တော်တို့ရဲ့ဖျားဖြစ်စဉ်မှာလုံးဝကိုအနှစ်သာရရဲ့အချုပ်အခြာဖြစ်တယ်အဲ့ဒါလူတိုင်းတည်တယ်ဟုတ်တယ်ဒါပေမဲ့လူတိုင်းမရှင်ပြန်ဘူးနော်လူကတရားမှမရှင်ပြန်ဘူးဒါပေမဲ့ဖျားကပြန်ရှင်ပြန်တယ်နော်တည်ခြင်းကိုအောင်နိုင်တယ်ဆိုတာပြောရှင်းတာဆိုတော့ဒါသူရဲ့ဖျားဖြစ်စဉ်ပေါ့နော် the son of the living god ဆိုတဲ့ဟာကိုသူကဖော်ပြခြင်းဖြစ်တယ် resurrection နော်โอเคသူရှင်မြန်ထမြောက်ပြီးတော့ရေပောင်း40ပေါ့နော်ရေပောင်း40သူဘယ်လိုခေါ်လဲကိုယုံဖြောက်လို့ပြောမလဲနော်တကယ်တစ်ဖက်မှာဆိုရင်ကိုလိုကျွန်တော်လူလို့ပြောဆို glorify body လို့ခေါ်ရနော်ဘုံကုံတော်နဲ့ပြည့်ရှင်တဲ့ပြေဝရဲခန္ဓာကိုအသွင်းအပြင်လို့ပြောလို့ရတာပေါ့နော်ဆိုတော့အခန်းဘလောက်ပြည့်ပြည့်သူပေါ်လာနိုင်တယ်ပြီးတော့ကသူတို့ line image ကိုပြန်သွားကြတဲ့ဒီလိုချင်းတစ်ပါးရှိပါလေနော်သူပေါ်တယ်ပြီးတော့ခဏနေတော့ပျောက်သွားတယ်ငါးများနေတဲ့စိတ်ပြည့်ပြီးမှသူတို့ရဲ့ငကိုမူလအလုတ်ဖြစ်တဲ့ဒီတင်္ဂါတဲ့ဘောကိုပြန်သွားပြီးငားမြနေတဲ့ခါမှာလဲပေါ်လာတယ်ငားတွေနော်กินပြီးတယ်ဆိုတော့ဒါတွေကသူလူကြီးဒီမှာသူတို့ကငကိုတော့လူလိုတွေးခဲတဲ့အရာတွေကြိုးလွင်မှာပေါ့နော်သူတို့မျှော်လင့်တဲ့လူသားတယောက်ထက်ခုနကျွန်တော်ပြောတဲ့ philosophical genius ဖြစ်နိုင်တဲ့ social genius โอเคကျွန်တော်တို့ဘုချုံဆက်ပြန်ရှင်များသေးလား no တမန်မှာများရှိတယ်နော်အရစ္စတိုတယ်အတုခေါ်ပညာရှင်ပြင်ရှင်တယ်နော်
Pirokadi vale community wara maxim maxi patient ano machine လိုင်းလေလောကမှာညာညာပဲเนาะဆိုတော့ဒီလူကြီးရဲ့အပြင်ဖက်မှာဖះကလွယ်လို့ဘာမှဘယ်သူမှလုပ်လို့မရတဲ့ resurrection ကိုသူလုပ်ပြသွားတယ်ဟမ်ဆိုတော့တခြားဖះတွေကကျွန်တော်တို့ဒီဖះတွေအများကြီးပဲเนาะရှင်ပြန်တယ် no လောတာရှင်ပြန်တယ် no မုဟမ္မဒ် no သူဒီဟာရဲ့အလွန်ဖက်မှာခရစ်တော်ကရှင်ပြန်တဲ့အရှင်အဖြစ်သူက He is the true Christ and the true Son of the living God. Pira tu ye akuna chuno personality ne originality tu ye bingo yue che di di na ma tu pi so ne so ra chuno tu ya ma. Pentecost chong ma na mya tu ya no. နောက်တစ်ခုအရာရာအလုံးကဒီပါစကမစ္စတရီကြောင့်အကုန်လုံးပြောင်းသွားတာပေါ့နော်ဒီသူရဲ့လှုပ်ဆောင်မှုတစ်ခုတည်းကလည်းထင်ရှားလာတဲ့အကောင့်တွေပေါ်လာတယ်ဒီမှာနောက်ထပ်အခန်းကြီး25 19မှာတစ်ချက်လောက်ကြည့်အောင်နော် but they had some argument or other with him သူတို့ညင်ကုန်စရာသူနဲ့ရှိတယ် about their own religion သူတို့ရဲ့ဘာသာရေးကိစ္စ and about that man ဒီတော့လည်းပုဂ္ဂိုလ်တို့အတွက်တန်ဘောလူကရှင်မြတ်ထမ်းရောက်စေတဲ့ခရစ်တော်နာမကြောင့်ရှင်မထမြောက်စေတဲ့တည်သွားတဲ့ပုဂ္ဂိုလ်ရှင်မထမြောက်စေအကြောင်းဒါမှမဟုတ်ရင်သူ့ပါတာကိုယ်ပါတာဆိုရင်ညှဉ်းပန်းစရာတွေကိုသူတို့တချို့ရှိတယ်လို့ဒီမှာတော့ဥထုခန်းကြီးဆက်ညာဆက်ကုန်တွေ့ရတယ်နော်ဆိုတော့ဒီမှာကျွန်တော်တို့ပြောချင်တာကဒီ resurrection ကြောင့်သူတခါမှမချဘူးတဲ့အရာတွေတွေ့ရတယ်တန်ဘောလူကအမကောရင်တို့ခန်းကြီးလေးတစ်ဆယ်မှာဗာပြောလဲဆိုတော့ Here we are fools for Christ's sake. ခရစ်တော်အတွက်ကျွန်တော်တို့ကယူကြပြီလို့ပြောတယ်နော်။ပြောချင်တာကငကိုတော့ကတော့ပညာရှိတွေပေါ့နော်။သူတို့အတွေးခေါ်လူရဲ့ဒီ frame နဲ့သွားခဲ့ကြတယ်။ဒါပေမဲ့ခရစ်တော်ကဒီပြောင်းစံအောင်လုပ်သွားတဲ့နောက်ပိုင်းမှာကျွန်တော်တို့ကခရစ်တော်ရဲ့ဒီလှုပ်ဆောင်မှုအောက်မှာကျွန်တော်တို့ခရစ်တော်အတွက်တော်လကသူရဲ့နိုင်ငံတော်ဒီဆောင်မှုအတွက်ဆိုတော့ကျွန်တော်တို့ကယူခြင်းဖြစ်တယ်လို့တန်ဖိုးလူကပြန်ပြောတယ်ဆိုဒီမှာဖျားဖြစ်ခြင်းကိုထွတ်ထရောက်စေတယ်။โอเคသူရဲ့ဖျားဖြစ်ခြင်း divinity ကိုကျွန်တော်ကြည့်အောင်။သူရဲ့ divinity ကိုကျွန်တော်ကြည့်တဲ့အခါကျတော့ဒီမှာတိတ်ပြီးမှကြောက်စရာကောင်းတဲ့ဒီအကွက်ကိုခင်ခတ်တော်ကနင်းခဲ့တယ်။ဘာဖြစ်လဲဆိုတော့သူတို့ဂျူရီရဲ့ culture မှာ monotheism ဆိုတာရှိတယ်။ဖျားတစ်ပါးရှိတယ်သူတို့မှာဘုရားတပါးဆိုတာမသိဘူးကျွန်တော်လာမပြောနဲ့ဟိန္ဒူရီလိုဘုရားများဆိုအောင်တော့တင်းနဲ့တန်းနဲ့လက်ခံတာမဟုတ်ဘူးသူမှဘုရားတပါးပဲဆိုတော့ဘုရားနေရာမှာဝင်ပြီးမှစကားပြောတဲ့လူနော်ဆိုတော့ဘုရားကဘသူနဲ့မှရှင်းလို့မရတဲ့အတွက်ဘုရားမှာတော့နာမည်မရှိခဲ့ဘူးတမဟောင်းတွေမှာကြည့်လိုက်နော်သူနာမည်မခေါ်ရဘူးဆိုတော့ဒီနေတဲ့ပုဂ္ဂိုလ်ကကြီးတဲ့လူရဲ့ပုဂ္ဂိုလ်နာမည်မခေါ်ရဘူးနော်ရေရကျွန်တော်ရေရကျွန်တော်ရေရကျွန်တော်ကြည့်အောင်နော်အခုကျွန်တော်ကာရီနဲ့ချားစပေါ်ဟေးမောင်မိုးဆရာဝန်လည်းမခေါ်ဘူးနော်အာကျွန်တော်သူ့ရဲ့နန်စာသူ့ရဲ့ဘွဲ့ကိုကျွန်တော်ခေါ်တယ်ပပကြီးလို့နော်ကာရီနဲ့ကြီးကြီးအဲသဘာတိုင်းစကူရဖီးယားတပည့်တော် your eminence your excellency ဒါမျိုးကျွန်တော်ခေါ်တယ်ဆိုတော့နေတဲ့ပုဂ္ဂိုလ်ကြီးရဲ့ပုဂ္ဂိုလ်ကိုနာမည်နဲ့မခေါ်ရဘူးเนาะဆိုတော့တားရတော်မှာတာသမီရတော်မှာအဖေကိုအဖေကိုအဲ့လိုနာမည်နဲ့ခေါ်ရင်ရိုင်းတယ်လို့လူမှုရေးတိုင်းမှာပါเนาะရင်းချင်းမှုမှာကျွန်တော်မြင်ရတယ်ဆိုတော့အဖေပပဟုတ်ပြီเนาะ
ကျွန်တော်ချင်းနေဆိုသူတို့သားကြီးသမီးကြီးရဲ့နာမည်တွေနဲ့အခုကျွန်တော်ဆရာကျူဆဲဝူလမ်းဆိုဂလိုရီယာပါလို့သူတို့တိကျတယ်နော်သူနာမည်အရင်နာမှာသူကစာတွေပါတယ်ရေးလို့ပါသူတိကျတာတကယ်တကယ်ပါဆိုတော့ကျွန်တော်တို့ဆိုတော့အလယ်တန်းစီးတီးရောနော်ကျွန်တော်အမေနာမည်မသိဘူးဒူရီယာတော့မခေါ်တာကအဲ့လိုသူတို့သားကြီးသမီးကြီးရဲ့နာမည်နဲ့ခေါ်ကြတယ်ဆိုတော့ဒီမှာပြောချင်တဲ့စကားပါလဲဆိုတော့အဲ့ဒီလိုဒီ rigid ပေါ့နော်တကယ်ကို sensitive ဖြစ်နေတဲ့အတိုင်းအဝိုင်းမှာခင်ဗျားတို့ကလာပြီးမှဖះနာမည်တွေသုံးတယ်ဖះလို့လည်းသူနေတယ်ဖះလို့လည်းသူပြောတယ်ငါကဖះနဲ့အဖေနဲ့တူဘယ်နဲ့တစိတ်တဘောတိရှိတယ်သူနဲ့ငါနဲ့တူတူနေအဲ့လိုပြောကြတယ်နော် blasphemy မှာဖះကိုစော်ကားမော်ကားပြောတယ်သူနော်သူတို့အတိုင်းအဝိုင်းမှာဖះနာမည်တော်မှာပြောလို့ခေါ်လို့မရတဲ့အတိုင်းအဝိုင်းကြီးမှာနော်အဲ့လိုသူခရစ်တော်လောက်တဲ့ခါမှာကျွန်တော်လေးကိုအိုင်နိုင်များတယ်ဒီ divinity ကိုဖော်ကျူးတဲ့နေရာမှာပါနော်သမထယောခန်းကြီး28 29မှာကျွန်တော်ကြည့်ရအောင်နော် in the name of the father and the son and of the holy spirit ဒီပုဂ္ဂိုလ်သမထသူဖရာရဲ့ဤသူညီမြဖြစ်တဲ့ဂုံတိတ်ခါကိုဖော်ကျူးခဲ့တယ်နော်ဒီခင်ခတော်ကိုနိုင်ကလည်းတန်ယောဟန်အခန်းကြီး1ခန်းကြီး1အငယ်1မှာ Jesus is the word that was with God and the word was God နော်ဧဝံဂေလိကျမ်းတန်ယောဟန်ခန်းကြီးအစလေးကိုဖတ်ကြည့်လိုက်နော်အဲကျွန်တော်ဖတ်ရင်ပိုကောင်းမှတယ်နော်အာဘရဒါပေါ်ရေတစ်ချက်တော့ဖတ်ပြပါဦးတန်ယောဟန်ခန်းကြီး1အငယ်1ဟုတ်ကဲ့ဒါလေအင်တီအင်တီတိုင်းတည်လားဟန်ကြီးတဲ့ငယ်တဲ့စာဦးလိုက်ငုတ်တော့နုတ်တော်ထွက်စကားတရှိတော်မူကြီးနောက်တော်ထွက်စကားသည်ဘုရားသခင်နှင့်တူရှိတော်မူ၏နောက်တော်ထွက်စကားသည်လည်းဘုရားသခင်ဖြစ်တော်မူ၏โอเค thank you เนาะဒီဟာကကျွန်တော်တို့ဒီဖခင်ခုနတန်ဘေသူပြောတဲ့ရိုးရိုးစကားပြောမယ်ဆိုရင်တန်ဘေသူသုံးတဲ့စကားတွေထက်အစပိုင်းကစတာသွားပြီတန်ဘေသူက you are the Christ အနေရတော့စီလူချင်းခံရတဲ့ပုဂ္ဂိုလ်ဖြစ်တဲ့အသက်ရှင်ဘုရားသားတော်ဖြစ်တဲ့အဆင့်မရှိသေးဘူးသားတော်ဘုရားလို့တော့မပြောသေးဘူးเนาะ prophet the prophet a too special sin တော့ရှိသေးတယ်အဲ့မဲ့ဒီဘက်မှာကျတော့အဲ့ဒီလူကသူကိုယ်၌ဖြစ်တယ်ဆိုတာဘုရားကိုယ်၌ဖြစ်တယ်ဆိုတာကိုတန်ရောင်းဟန်အသက်တွေထူလိုက်တယ် divinity ဟုတ်ပြီနော်အစဦး၌နှုတ်ကပတ်တော်ရှိတယ်နှုတ်တော်ထွက်စကားတွေနဲ့ဒီမှာဟာတို့ကပ္ပဦးချမ်းမှာစကားတွေနဲ့ပဲအလှုပ်လှုပ်တယ်ဘယ်သူမှညာမဟုတ်ဘူးငါတို့ဖန်ဆင်းကြမယ်ငါတို့ဆိုတာလည်းအဲ့ဒါမှလည်းနှစ်ယောက်သုံးယောက်ရှိတယ်ဆိုတာလည်းပြထားပြီခုနမတိဦးကလည်းပြောတယ်ခမီးတော်သားတော်တန်ရှင်တော်ဆိုတဲ့သုံးခုလည်းပြောတယ်ပြတော့ကဒီနှုတ်ကပတ်တော်ကဖခင်နဲ့ရှိတယ်အခုကျွန်တော်စကားပြောနေတဲ့ခါကျွန်တော်စကားတွေကျွန်တော်နဲ့ရှိတယ်ပေါ့နော်ကျွန်တော်လည်းဘယ်နားမှာရှိမှန်းတော့မသိဘူးပေါ့နော်ဒူလို့ရှိနေတယ်ကျွန်တော်အသွေးလာထဲမှာကျွန်တော်စိတ်ကူးထဲမှာရှိနေတယ်ဒီစကားလုံးเนี่ยဒီဟာကကိုနိုင်ကလည်းစကားဖြစ်တယ်ဆိုတော့ဒီခါကျတော့ကျွန်တော်ဥပမာပြောမယ်ဆိုရင်တော့ဟို message တစ်ခုကိုကျွန်တော်ဒီဟာကကျွန်တော်ပြောတာမဟုတ်ဘူးနော် तू ပြောတာနော်လို့ဆိုတော့အဲ့ဒီ तू ပြောတာနော် तू စကားက तू ကိုနိုင်ကဖြစ်တယ်ဆိုရတာနော် the undefined လို့ divinity အဲ့တော့โอเคတော့ဒီနေရာမှာကျွန်တော်တို့ရစ်ကြမယ်နော်โอเคဟုတ်ကဲ့ပါပြောစရာဆွေးနွေးစရာရှိတယ်မင်းနော်ဆမလလနေနူရင်ဆမ္ပနနံမရှိပါမရှိပါရှောင်းပါလေလို့ဒီညတော့အရင်စိတ်ဝင်စားတယ်ဗောလေကျွန်တော်ကြားတာအရင်ရှုံးတယ်လို့ကြားလို့အရှင်းတော့စိတ်ဝင်စားပါတယ်လို့အရင်ဟိုရှင်းတာဘောလို့ဖာတာပြောတော့ဟာဟာဆိုတော့ကျွန်တော်တို့3ဘိုင်း4ဘိုင်းနဲ့ရောက်နေပြီเนาะသူရဲ့ခန္ဓာကိုယ်ပေါ်ပြထင်ရှားရရဲ့သူရဲ့
personality ကြောင်းပြောလာတယ်ပြီးတော့သူ့အပင်ကိုရေချစ်ဖြစ်တည်မှုကိုကျွန်တော်တို့ပြောလာတယ်နော်တညနေဘာကြောင်းပြောကြတယ်ဒုတိယပိုင်းသူရဲ့ဖျားဖက်ကိုကူးတဲ့အဲနော်ဖျားရဲ့အငွေ့သက်လေးတွေပါလာတဲ့အကြောင်းလေးကိုကျွန်တော်ဆွေးနွေးနော်โอเคอ๋อคือลูยาบลูทินเลยงาบลูทินเลยไปอเส้นมาตู้ท้าเลยวะเนาะคือตลอดมาเว้ยจนตอนนี้นะก็เสียบาริเปล่าเสียชีวิตเนาะมันไม่เพียงอ่ะอันไม่ใช่ปะเนาะอ sorry ๋อจะตาบริตอกจ้าจนอันชีวิตด้วยจนจ้องตามมั้ยชีวิตด้วยสนิทเปลี่ยนไปจ้าไหมเนาะโอเคThank ค่ะ you ว่าอืมคุณนายว่าอันคุไหณนนวาะยนอกตะคูก็รอนอกตะคูก็รออาเซียบาดาเยอะดิแลကျွန်တော်တို့ဆရာပဲပြောတော့ကျွန်တော်ပြောတော့เนาะအားကိုအားနသေူပပါါပေါ့နော်ကိုကြီးဖြစ်သာမီးပွဲတွေပြန်ဖြေဖြေကြပါဗောဟုတ်ကဲ့ကျေပြးောဇူးပါတเนော့าะကျေးဇနူးပါเนาะမီတပအတ်ေมาပို့ပါမယ်းဘာတိကျွန်တော်တို့ကူတော်ရဲ့အားလုံးကပြုံးနေတယ်ဆိုတော့ကောင်းပါတယ်ကောင်းတယ်ပြီးတော့မယ်ပြီးတော့မယ်ကိုတော်เนาะเอ้ว่าไอ้เสียเสียลูกว่าไม่ไม่มาสุรไม่มาสุรมันตไมะล่ี่ไปพูเลดยเสพียิวน่าไปเลยကိုယ်ရဲ့ဘာသာရပ်ကလေတအားဖြေလို့ကောင်းတာရေးလို့ရေးလို့ရန်ကောင်းလို့ชุยเนี่ยล่ะชุยเนี่ยล่ะเอาโอเนเคี่ยล่ะโอบเคอบอบอตันตันอาจารย์ตันอาจารย์จับปุ๊ดเลยมั้ยล่ะตันจ้าอ่าได้ดีดีหาได้เปรียบๆได้มั้ยนะรีคอร์ดดิ้งไปได้เลยอ่ะ